နေဝမြို့နယ်ချင်းတွင်းမြစ်တွင်ရှိလောင်ဂရိတ်ဝဲတွင်မှာမုံရံကနေဟောင်းပါကိုပြည့်စွက်နေတဲ့အမြင်ရင်ဒစဉ်ဟာနိုဝင်ဘာလ1ရက်နေ့မနက်9နာရီခွဲခန့်ကတိမ်မောက်ခဲ့ပြီးလူဦးရေ30ဝန်းကျင်ပျောက်ဆုံးနေပါတယ်။ဖြစ်စဉ်မှာမုံရံကနေဥရုမြစ်တွင်ရှိဟောင်းပါကျေးရွာအထိပြည့်စွက်နေတဲ့မြမစပူထုံးရင်ရင်လာရဲ့ရာဇာထုံးရင်ရင်ဟာမုံရွာမြို့ကအော်တိုဘာလ31ရက်နေ့ကစတင်ထွက်ခွာလာတာဖြစ်ပါတယ်။နိုဝင်ဘာလ1ရက်နေ့နနက်9နာရီခန့်မှာတော့လောင်ဂရိတ်ဝဲအတွင်းတိမ်မောက်ခဲ့တာဖြစ်ပါတယ်။ကုန်ကြိမ်များခြင်းနဲ့ရေရင်မတက်နိုင်ခြင်းကြောင့်ဒဲအိုးနဲ့နစ်မြုပ်သွားတာဖြစ်တယ်လို့ဖြစ်စဉ်မှာပါဝင်သူတွေကပြောပါတယ်။ Short တိမ်မောက်ရွာကိုအနီးအနားရှိဒေသခံများကလေးဝါမြို့က NLD ပါတီဝင်တွေဒေသဆိုင်ရာအာဏာပိုင်တွေတမတော်သားတွေကလာရောက်ကူညီပေးပြီးစေယူတာတွေပြုလုပ်ပေးလျက်ရှိပါတယ်။တော်တော်ကြည့်ရထားတော့ဒါ6နိုင်လောက်ကကြားပြီ။ဟုတ်ကြတော့ကျွန်တော်တို့ဒါဗန်ရောက်တယ်ကျွန်တော်တို့လူကြီးရလိမ့်မယ်ဒါတကယ်ပွားကြတယ်ကျွန်တော်တို့6နိုင်ကြီးရောက်တော့6နိုင်ကြီးတက်လေကြီးကဟောက်လာမှာဆိုတော့ तू ကခုံပြက်လိုက်တာအချက်ကိုခုံပြက်တော့တော့ကလေးပေးလိုက်တာသူကပေးပြီးတော့သူကတော့ကျွန်တော်မြုပ်သွားတော့ငါမှမသိဘူးအသိပါလိမ့်ဆိုတော့ဒါရက်တိုင်ရက်နေရသူကပေါ်တော့ကျွန်တော်တို့တခါနဲ့ငလေးမှာသွားပို့လိုက်သူကပေါ်ကငါပုံကြီးဖက်ပြသွားပို့လိုက်ရိုက်နေလေးသိတယ်သူတော့တော့မပြောက်ဘူးဘလုံးမြင်ခွင့်မျိုးတွေမြင်ခဲ့ရတော့ဘာမှကိုမမြင်ဘူးတင်းကိုကုတ်ပြန်ခဲ့တာကုတ်လိုက်ဘာမှမကြည့်ရဘူးခဲ့ရအသက်တောင်တော့ကမတယောက်ခဲ့လားဒီမှာတယောက်ခဲ့တယောက်ခဲ့ရတယ်တယောက်ပါတယ်တို့ဒါအပြင်အသက်ရှင်ကျန်လျက်ရှိသူတွေကိုလည်းသက်ဆိုင်ရာကနေကျန်းမာရေးဆောင်ရှောက်မှုများပေးလျက်ရှိပါတယ်အနီးအနားရှိဂဇက်ကြီးရွာမှာအာဏာပိုင်တွေကအထိုင်ချပြီးကယ်ဆယ်ရေးလုပ်ငန်းတွေကိုဆောင်ရွက်နေတာလည်းဖြစ်ပါတယ်အဲ့ဒီ short term မှာခီးသက်80ဝန်းကျင်လိုက်ပါလာခဲ့ပြီးလူဦးရေအတိအကျမသိရှိရသေးပါဘူးလက်ရှိမှာတော့အမျိုးသမီးအလောင်းလေးလောင်းပြန်လည်ရရှိကခီးသက်အယောက်30ကျော်ကိုကယ်ဆယ်ထားနိုင်ပါတယ်အမြဲရင်ရင်နှမြုပ်မှုတဲ့ရင်ရင်လိုက်မှတာဝန်ရှိသူတွေကိုလည်းတည်ဆဲဥပဒေအရရေးယူသွားမှာဖြစ်ပါတယ်